Yeah.
ဒီလိုအဲ့ဒီလိုပုဂ္ဂိုလ်ကပေါ်လိုက်တာဘာဖြစ်လဲဆိုတာနဲ့ပတ်သက်လို့ဘုရားကသူကတက်လျှောက်လာတဲ့ပုံကြီးကဝန်တာထားပါတယ်။အလေးရောက်နေတာသူရဲ့ခန္ဓာကိုယ်ပါဝင်တဲ့အတွက်တည်းကောင်းမှာဝင်မှာအများနဲ့လင့်တောင်နေတယ်။ဘုရားတို့ဒီကမ္မထာထာနဲ့ညာရောက်ခေါ်တဲ့အလေးရောက်ကိုဖြစ်စေနိုင်တဲ့ကမ္မထာတစ်မျိုးဖြစ်ပါတယ်။ဒီလိုကမ္မထာနေကိုပေါ်ပြီးတော့ဘုရားဆုံးသက်ခံမ
body consciousness mind movement. Somebody cannot perceive mind movement consciousness.